ရန်ကုန်မြို့မင်းမလန်းပေါ်တန်ဃာတော်များအတွေ့ကိုဗစ်ကူးသရေးစင်တာအဖြစ်ဖွင့်လှစ်ထားသောတိရိမင်္ဂလာမဟာသာသနာဗိမာန်တော်ကြီးတွင်တန်ဃာအပါ200အထိလက်ခံကူးသပေးနိုင်ရန်စီစဉ်ဆောင်ရွက်ထားပြီးတန်ဃာတော်များအနေဖြင့်ကိုဗစ်သန္ဓေရှိပါကစင်တာတွင်လာရောက်ကူးသစစ်ဆေးမှုခံယူနိုင်တယ်လို့သိရပါတယ်။တန်ဃာတော်တစ်ပါးချင်းစီအတွေ့အောက်ဆီဂျင်ကွန်စန်ထရိတ်တာများနှင့်အောက်ဆီဂျင်အိုးများအလုံးလောက်ရှိနေပြီးအောက်ဆီဂျင်ပလန့်တစ်ခုအပြင်အောက်ဆီဂျင်ဂျန်နရေတာဖြင့်တိုက်ရိုက်ရှူနိုင်အောင်လည်းပြုလုပ်ပေးထားတယ်လို့ဆိုပါတယ်။အောက်ဆီဂျင်ကဒီမှာအောက်ဆီဂျင်ကွန်စန်ထရိတ်တာဆက်အလုံး50ရှိတယ်။နောက်ပြီးတော့အောက်ဆီဂျင်ဂျန်နရေတာပေါ့ဂျန်နရေတာဆက်ကြီးလည်းရှိတယ်။ဟုတ်ဂျန်နရေတာဆက်နဲ့ဝေါ်လိုင်းနဲ့ကျွန်တော်တို့တက်ပြီးတက်ဆင်ပြီးအသုံးပြုနေရလည်းရှိတယ်။အောက်ဆီဂျင်အိုးနဲ့ပေါ့အောက်ဆီဂျင်အိုးနဲ့ဒီအောက်ဆီဂျင်ဒီဂျန်နရေတာဆိုလည်းဆက်နဲ့တွဲပြီးတော့ကျွန်တော်အသုံးပြုရတာပေါ့နော်။လက်ရှိမှာတော့ဆရာဝန်6ယောက်၊သူနာပြု5ယောက်၊ volunteer 12ယောက်တို့ဖြင့်ကုသပေးလျက်ရှိနေပါတယ်။ဒါအပြင်တန်ဃာတော်များနှင့်စင်တာတွင်လုပ်အားပေးကူညီသူများအတွက်အစားအသောက်၊ဆေးဝါးနှင့်တခြားလိုအပ်ချက်များကိုလည်းတိုင်းဒေသကြီးအစိုးရနှင့်အလူရှင်များကကူညီထောက်ပံ့ပေးလျက်ရှိနေတယ်လို့သိရပါတယ်ရှင်။